အဝိဇ္ဇာဘိက္ခုဝေဝိဇ္ဇာဘိက္ခုဝေပုဗ္ဗင်္ဂမာပုဗ္ဗင်္ဂမာထိုလည်းတံဝိဇ္ဇာဘိက္ခုဝေပုဗ္ဗင်္ဂမာအာဟုတလာသမပတ္တိယအာဟုတလာသမပတ္တိယထိုလည်းတံဝိဇ္ဇာဘိက္ခုဝေပုဗ္ဗင်္ဂမာအာဟုတလာသမပတ္တိယသမပတ္တိယအသုတ္တသမပတ္တိယအထိုလည်းတံသုတ္တသမပတ္တိယအသုတ္တသမပတ္တိယဒီဘကအဝိဇ္ဇာယဟန်တို့တဲ့အဝိဇ္ဇာဟာအကုသိုလ်ဖြစ်ခြင်းကအကုသိုလ်နဲ့ပြည့်စုံခြင်းကရှေးပုပ္ပင်္ဂမှာရှေးသွားသည်တဲ့အကုသိုလ်နဲ့အဝိဇ္ဇာနော်အဲ့ဒါနှစ်ခုဘယ်လိုဆိုင်အကုသိုလ်ကိုသိရမို့လားကာယကံဝစီကံမနောကံအကုသိုလ်ပါဏတိပါဒဗာဒိညာတွေပေါ့ဇာကထိုးသွားတာနဲ့ကိုသိတာနဲ့ကဲ့ရမယ်အဝိဇ္ဇာဘိက္ခဝေဝိဇ္ဇာဘိက္ခဝေပုပ္ပင်္ဂမာပုပ္ပင်္ဂမာပါဇောရေတစ်ချောင်းနဲ့ပူအော်ဘာလက်ဆိုင်နှလုံးစင်ကာငယ်အချက်ပေါ်ကငါတစ်ချမ်းပဲငါတက်ခင်းပေါ့မအေးချမာပုပ္ပင်္ဂမာအဲ့လိုလေရေးတောင်အဖာကပါဠိကဆိုလိုက်လို့ရှင်ရေးတဲ့ရတယ်ဘိက္ခဝေဆိုရင်ရေးတတ်ရတယ်ဘာကုံရေလုံးကြီးတင်တတ်တာဘိက္ခဝေဘာကုံရေလုံးကြီးတင်ကာကြီးနဲ့ခါကိုဆင့်ပြီးတော့ခုအဲဘိက္ခဝေဘိက္ခဝေဆိုသူတို့ဝါယူဝေပေါ့ဘိက္ခဝေအဲစာလည်းရေးတတ်တယ်ခုစာတင်တယ်တော့ဗန်အကုသိုလ်ဖြစ်ခြင်းငါတဲ့တမပတ္တိယပြည့်စုံခြင်းငါပေါ့လေအကုသိုလ်ဖြစ်ခြင်းငါပြည့်စုံခြင်းငါအဝိဇ္ဇာရှည်သွားသည်တဲ့အခုကာယကံဝစီကံမနောကံမလုတ်လိုက်နဲ့လုတ်လိုက်လို့ခြင်းအဝိဇ္ဇာဖြစ်မှမဖြစ်မှမသိဘူးလားသိသလားအကုသိုလ်ဖြစ်ရင်ဘာဖြစ်မတော့အဝိဇ္ဇာဖြစ်ပြီအကုသိုလ်သာဖြစ်နေပါအကုသိုလ်သာဖြစ်နေပါအဝိဇ္ဇာဟာဖြစ်ပြီသည်အဝိဇ္ဇာဟာဖြစ်ပြီသည်အကုသိုလ်နဲ့အဝိဇ္ဇာဟာအဝိဇ္ဇာကအရင်လားအကုသိုလ်ကအရင်လားပြောစမ်းအဲအဲအကုသိုလ်ပြမတော့မသိလိုက်ဘူးလားသိလိုက်သလားအဝိဇ္ဇာပြမတော့သိလိုက်ကြလားအဲအဲအဲမသိလိုက်ဘူးအဲအဝိဇ္ဇာပဲမသိအဲအဝိဇ္ဇာအဝိဇ္ဇာကမသိတော့ငါလို့ဖြစ်တယ်ငါလုတ်တယ်ငါတတ်တယ်ငါခိုးတယ်အဲ့ဒါကဒါအရေးကြီးတယ်ငါကအရေးကြီးတော့ငါခိုးတယ်ငါတတ်တယ်ငါအာယုံလွန်ကျူးတယ်ဟုတ်ကဲ့လားအဲပါဠိတော်ဘုရားဟောနဲ့ဘုရားနဲ့တရားနဲ့ဟောကြိုက်အောင်လို့တာမညာလည်းမဟုတ်ဘူးဒါအတော့ဘုရားကအဝိဇ္ဇာမရှိမဘိက္ခဝေယံတော်ဘိက္ခဝေယံတော်အကုသတ္တအကုသောဤအကုသတ္တအကုသောဤဓမ္မပတ္တိယဖြစ်ခြင်းငါဓမ္မပတ္တိယဖြစ်ခြင်းငါအဲပြည့်စုံခြင်းငါပေါ့အဝိဇ္ဇာအဝိဇ္ဇာသည်ဝိဇ္ဇာအဝိဇ္ဇာသည်ပုဂ္ဂံပုဂ္ဂံကမာရှည်သွားသည်ပုဂ္ဂံကမာရှည်သွားသည်အဲလိုပါဠိကဒီလိုသင်တယ်အညက်ပေးတော့ဒီလိုပြန်သင်တယ်ဟုတ်ကဲ့လားကဲ့ရာကပေးရတတ်တယ်ဘိက္ခဝေဘိအာလုကတော့အရင်ခေါ်ရတယ်ဘိက္ခဝေယံဒောလို့ဆိုရင်မနုဿာအောဘွန်တော့တပ်ပုရိတာအောတရကောင်ဒောအဲ့ဒါကအာလုခေါ်တယ်အဲ့ဒါကိုအရင်ဆုံးအနဲ့ပေးရတယ်အာလုကိုအရင်ဆုံးအနဲ့ပေးရတယ်နောက်ကြမှမကတ္တဝိသေသနဟုတ်ကလားဤအဝိဇ္ဇာဘိက္ခဝေဝိဇ္ဇာဘိက္ခဝေပုပ္ပင်္ဂမာပုပ္ပင်္ဂမာအကုသလသမပတ္တိယအကုသလသမပတ္တိယအဲဘ
ဘိက္ခဝေယံတော်အနပေးပုံကြည့်အဲ့ဒါအနပေးပုံကြည့်နောက်တည်းကိုယ့်အကိုပေးတတ်တယ်အဲ့ဒါအာလုကအရင်ပေးရတယ်ဆိုတာမှတ်ထားပဂိနေနှမတော်ပဂိနေနှမတော်အဲ့ဒါအာလုခေါ်ဟုတ်ကဲ့လားဘောပုရိတာဘောပရိတာဩပရိသတ်တော်မဟုတ်လားဘောပရိသတ်ဩပရိသတ်တို့အဲ့ဒါအာလုအာလုခေါ်အာလုတာခေါ်တာအလပနာခေါ်ခြင်းခေါ်ရတော့ဟေးအာလုအတ္တမထပ်ပိုင်းနဲ့တော့လို့ပြလိုက်တယ်အဲ့ဒါခေါ်တာအဲ့ဒါအာလုခေါ်တယ်အာလုကိုကရိယာနဲ့သွားမစပ်ဘူးအဲ့ဒါတော့အဓိပ္ပာယ်သိရလားခေါ်တာကရိယာနဲ့သွားမစပ်ဘူးဟုတ်ကဲ့လားဖြစ်ဤရောဘာဒီရောနဲ့ဘာမှမစပ်ဘူးခေါ်တာခေါ်တာပဲကရိယာနဲ့မစကံနဲ့လည်းမစပ်ဘူးမဟုတ်လားခေါ်တာဒါကြောင့်ဘိက္ခွေဟူဒီကသဇီဝအာလုပုတ်ဒီသောသံဘိက္ခွေဟူဒီကသဇီဝအာလုပုတ်ဒီအဲ့အဲ့လိုပုတ်ကိုသိရတယ်အခရာကောတန်လားဗရကောတန်လားဓမ္မကောသာသာတတ်တယ်အခရာကောတန်လားတမ္ပါရိတပန်းနဲ့အခရာမှာသိတဲ့ဉာဏ်ဟာနဲ့ဉာဏ်နဲ့ပြည့်စုံရမယ်တဲ့အဲ့လိုပဲအဲ့ဒါသာသင်သာတို့ကိုယ်ငလေးကကလေးတဲ့ကအဲ့ဒါဟာဘိက္ခွေဟူဒီကဘိက္ခွေဟူဒီကသာဇီဝအာရပုတ်ဒီသာဇီဝအာရပုတ်ဒီဘိက္ခဝေယံတော်အကုသသအကုသောဤဓမ္မပတိယပြည့်စုံခြင်းဟာဓမ္မပတိယပြည့်စုံခြင်းဟာကဲအကုသောနဲ့အဲဓမ္မပတိနဲ့သွားဆက်တယ်အဲ့ဒါအဆက်ခေါ်တယ်သာဇတ်ခေါ်တယ်ဒါအိဟုရဲ့နဲ့ပြီးတော့ကြောင်းအာဓမ္မပတိယဟူသောပုဒ္ဒစိတ်၌နဲ့အဲ့လိုကသာမိသာဗံသံဗံနဲ့အဲ့လိုဆက်ရတယ်အဲ့ဒါသာဇတ်ခေါ်တယ်အဲ့လိုသာဇတ်ဓမ္မလည်းအနက်ပေးတတ်တယ်အဝိဇ္ဇာအဝိဇ္ဇာတိအဝိဇ္ဇာအဝိဇ္ဇာတိပုပ္ပေကမရှည်သွားသည်ပုပ္ပေကမရှည်သွားသည်အဝိဇ္ဇာဟူသောရှည်သွားရှိမှာတဲ့အကုသိုလ်ပြည့်စုံတယ်တဲ့ကိုသိရမှာကတော့အကုသိုလ်ပဲနော်အကုသိုလ်ဆိုတာကကာယကံဝစီကံမနောကံဖြစ်ပြီးစေတနာဟုတ်ကဲ့လားအဲ့ဒီအကုသိုလ်ကံဖြစ်ပေါ်ရတဲ့အဝိဇ္ဇာဟာရှိသွားပဲအဲ့လိုသိရမယ်အဲ့ဒီမှာလိန်ကျင်ပြီးရောင်းလို့ဝယ်လို့လိန်ကျင်ပြီးဆဲကိုမှားပြီးရောင်းကျင်ပြီးအဲ့ဒါလိန်နာညာတာတွေကအကုသိုလ်ဟုတ်ကဲ့လားအဲ့ဒီအကုသိုလ်တွေဖြစ်ပြီးဆိုလို့ရှိရင်အဝိဇ္ဇာကရှိသွားပဲအဘိဓောပြန်ဘယ်ကရှည်သွားတော့အဝိဇ္ဇာဆိုဘာမှမသိဘူးသူကလူတွေပါတယ်ရောင်းဖို့ဝယ်ဖို့ဒီလောက်ပဲသိတယ်အကုသိုလ်မှလည်းမသိဘူးရှေ့အကျိုးဘာဖြစ်မယ်လဲမှလည်းမသိဘူးဟုတ်ကဲ့လားအဲသူကဒုက္ခသစ္စာမှမသိဘူးမသိတာရောင်းဖို့ဝယ်ဖို့ကသာသူသူပတ်ဆံရဖို့ပဲသိတယ်မသိဘူးလားပတ်ဆံရဖို့လည်းကိုမရကိုပြဖို့မရတာတွေကလည်းဒါမှသဘောကျယောက်ျားယောက်ျားတွေဘာလို့ရမှန်းလည်းမသိညာလို့ရမှန်းမသိရရင်သဘောကျအနိစ္စမဟုတ်ကလားရရင်သဘောကျရရင်သဘောကျဘယ်လိုတော့နိစ္စမဟုတ်ကလားရရင်သဘောကျတယ်အကုသိုလ်ဖြစ်တယ်အဲ့ဒီအကုသိုလ်ဖြစ်တယ်ဆိုတာကံမဟုတ်ဘူးလားကံပါဘူးကံဆိုတော့ကံအကျိုးမလာဘူးလားလာပါတယ်အဝိဇ္ဇာသောဇံအဝိဇ္ဇာသင်္ခါရသင်္ခါရဝိညာဏယုတ်ဝိညာဏယုတ်အဲ့ဒီကလာတာပဋိစ္စသမုပ္ပါဒ်ဒီကလာတာဘယ်ကဘယ်လိုကလာတာလဲဝိဇ္ဇာပစ္စယဘိက္ခဝေသင်္ခါရသင်္ခါရပစ္စယဝိညာဏကဒါပဋိစ္စသမုပ္ပါဒ်သွားတာအခုကဒီလိုပါဠိရတယ်ဒီလိုပဲအဝိဇ္ဇာဘိက္ခဝေပုပ္ပေကမအဝိဇ္ဇာဘိက္ခဝေပုပ္ပေကမအကုသလသမာပတ္တိယအကုသလသမာပတ္တိယအနတေဝအဟေရိကအနုတ္တပာနမေဝအဟေရိကအနုတ္တပာအနောတေဝနမေဝအနုဧဝလို့ပုတ်တတ်တယ်
เอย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 นาวไลนาวไลนาวไลอหิริกะอนัตตปะท้อซังอหิริกะอนัตตปะอนะอนวะดเววะอนวะดเววะอหิริกะอนัตตปะอหิริกะอนัตตปะအာဟိရိကဒါတော့အာရဲ့အာဟိရဲ့လုံးရင်အာရဲ့လုံးရင်ဤဒါကောရင်အဟိရိကအနုတ္တပဒါတော့အာကအာတဝေသောနာယေနငယ်ချာနောတာဝေဘုနှလုံးချင်းအနုတ္တပဖြစ်ပါတယ်နောက်ပါဆုံးပါဆောင်နှလုံးချင်းအဲအနုတ္တပဘဇက်ကပြောလိုက်လို့ဒီစာကရေးတောင်လို့သောကြဟောမေးဒီမေးနဲ့အဲ့ဒါဂယုမဆိုင်လို့မေးရတာဂယုဆိုင်မမေးရဘူးရဲ့နဲ့သင်္ကနဲ့ကအဲ့လိုတရားမှာအဟိရိကအနုတ္တပါအဟိရိကအနုတ္တပါအဟိရိကအနုတ္တပတော့ဒီအဟိရိကအနုတ္တပတော့ဒီဒါတို့ရိုက်ကိုမချက်ချင်းမကြောက်ချင်းတော့ဒီတို့ရိုက်ကိုမချက်ချင်းမကြောက်ချင်းတော့ဒီအနတွေဝါအနတွေဝါနောက်လိုက်တော့ဒါဒီနောက်လိုက်တော့ဒါဒီအဝိဇ္ဇာရဲ့နောက်လိုက်တဲ့အနတွေဝါအနောက်နောက်ကပါလာတယ်တဲ့ကျွဲသွားတဲ့အခါမှာရည်ရမပါဘူးလားအဲအဝိဒ္ဓါသွားတဲ့နေရာမှာအေရိကနှုတ်တပနောက်ကပါတယ်ရိပ်ပြီလားအေရိကဆိုတာမရက်တာသူပသောတယ်ဗါတယ်လို့ကခမိန်တွေကဗါလို့တာတော့အရှက်အကြောက်ကိုဖုံးလွှမ်းတာဗါလို့တော့အရှက်အကြောက်ဆိုတာဘယ်ဟာဖြစ်လို့ရှက်တာတော့နိစ္စဒုက္ခအဟိရိကအဲ့ဒါတွေကအပြက်တွေဘာတွေတော့အပြက်ကြောက်တယ်ကိုကန်မရှိတော့ဘူးအခုတော့ပြင်မယ်ဆိုကြည်သေးလားအဲ့ဒါခရုစိုက်ပါအဝိဇ္ဇာကခြေသွားဘာတော့အဟိရိကနုဒ္ဒာဘာတော့အဲ့ဒါကြည့်တယ်အဝိဇ္ဇာကတော့ခောဗိကဝေဝိဇ္ဇာတော့ဗိကဝေအဝိဇ္ဇာတုနောအဝိဇ္ဇာတုနောအဝိဇ္ဇာကတ္တခောဗိကဝေဝိဇ္ဇာကတ္တခောဗိကဝေအဝိဇ္ဇာတုနောအဝိဇ္ဇာတုနောအဝိဇ္ဇာကတ္တာဝိဇ္ဇာကတ္တာအဝိဇ္ဇာရောက်တော့ဝိဇ္ဇာရောက်တော့အဝိဇ္ဇာနဲ့အဝိဇ္ဇာပါတာပေါ့ရောက်တယ်ဆိုတာပါတာပေါ့အဝိဇ္ဇာကတ္တာဝိဇ္ဇာကတ္တာအဝိဇ္ဇာရောက်တော့ဝိဇ္ဇာရောက်တော့အဝိဇ္ဇာတိနောအဝိဇ္ဇာတိနောမတည်တော့ပုဂ္ဂိုလ်အားမတည်တော့ပုဂ္ဂိုလ်အားသူဘာမှညာမှကိုမတည်ဘူးမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိတိမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမဟောတိလောက်ဤမဟောတိလောက်ဤလောက်ဤသာဖြစ်တယ်ပြည့်စုံတယ်လုံလောက်တယ်အဲလောက်တယ်လောက်ဤပဲအရှင်တော်သာသာရှင်းမဟောတိလောက်ဤလို့တို့အနေပေးခဲ့ရတယ်လောက်တယ်ဆိုတာလုံလောက်တယ်ပြည့်စုံတယ်ဟုတ်ကဲ့လားအဲ့ဒါပောဒါနာကထာခေါ်တယ်အဲ့လိုဟာလည်းသိရသေးတယ်ပါတဲ့တုံးလုံးလောက်တာနောက်ဥသာပါတော့အနဲ့ပေးတာအနဲ့ပေးတယ်လုံလောက်လုံလောက်တယ်ပဟောတူလောက်ဥစစအပြားအဖြင့်ဖြစ်ဤဒီတော့တကယ်နဲ့ဆိုရင်အဲ့လိုပြရမှာဟုတ်ကဲ့လားပကပကာရပြားအဖြင့်ဟောတိယဖြစ်ဤဥဒဘူဝီဖြစ်ခြင်းအနဲ့ပေးရတယ်မိစ္ဆာဒိဋ္ဌိဖြစ်သွားပြီအဟိရိကနုတ္တပပြေမိစ္ဆာဒိဋ္ဌိဖြစ်သွားပြီမိစ္ဆာဒိဋ္ဌိတာမိစ္ဆာဒိဋ္ဌိတာမိစ္ဆာဒိဋ္ဌိနဲ့ပြည့်စုံသောပုဂ္ဂိုလ်အားမိစ္ဆာဒိဋ္ဌိနဲ့ပြည့်စုံသောပုဂ္ဂိုလ်အားမိစ္ဆာသင်္ကပ္ပောမိစ္ဆာသင်္ကပ္ပောမိစ္ဆာအကြံသည်မိစ္ဆာအကြံသည်ရွယ်မှားသောအကြံသည်ရွယ်မှားသောအကြံသည်မဟောတိလောက်ဤမဟောတိလောက်ဤလုံလောက်သွားတယ်တဲ့ပြည့်သွားတယ်ဟုတ်ကဲ့လားလုံးလုံးလောက်လောက်ဖြစ်သွားတယ်ဟုတ်ကဲ့လားဒီကကြီးတော့သိရလားမသိတာကူဖြစ်သွားတယ်ဒါမိစ္ဆာဒိဋ္ဌိလည်းအဝိဇ္ဇာကဖြစ်သွားပြီအဝိဇ္ဇာဖြစ်သွားတော့အကုသိုလ်ဖြစ်သွားပြီအကုသိုလ်ဖြစ်သွားရင်အဟိရိကနုတ္တပါဖြစ်သွားပြီအဟိရိကနုတ္တပါဖြစ်ရင်မိစ္ဆာဒိဋ္ဌိဖြစ်သွားပြီမိစ္ဆာဒိဋ္ဌိဖြစ်သွားရင်မိစ္ဆာသင်္ကပ္ပဖြစ်သွားပြီဒါအဲ့ဒါမှားတော်လားရဲမြူလား
အဲ့ဒါလမ်းမတော်လမ်းကဘသူတွေဖြစ်တော်လို့ဆိုတော့ဓမ္မကြီးတို့ကတတ္တဝါပေါ်မလိုလားမလိုဘူးလားလို့ကြလားအခုခေါင်းကြီးတွေခြေကြီးတွေလက်ကြီးတွေဘာကြီးတွေတော့အဲ့ဒီဟာကစားတယ်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာသောသံမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာကမ္မန္တမိစ္ဆာဝါယမမိစ္ဆာဝါယမမိစ္ဆာတတိမိစ္ဆာတတိမိစ္ဆာသမာဓိမိစ္ဆာသမာဓိအဲဒီသမောအဲ့လိုသွားရတယ်မိစ္ဆာဒိဋ္ဌိတသမာတေကပောပဟောတိပဲသမာတေကပတ္တသမာဝါစာပဟောတိပဲဒါအဲ့ဒီအကုန်လျှောက်သွားစကုလုံးသွားဓမ္မကြီးတို့အဲ့ဒါကြီးဖြစ်နေတယ်အကုသိုလ်ဖြစ်ရင်အဲ့ဒါကြီးဖြစ်ပြီမိစ္ဆာဒိဋ္ဌိရောမိစ္ဆာသင်္ကပ္ပရောမိစ္ဆာဝါစာရောအဲ့ဒါစေတသိက်တွေစေတသိက်တွေကိုနာမည်ပေးတာကမိစ္ဆာဒိဋ္ဌိကဒိဋ္ဌိစေတသိက်မိစ္ဆာသင်္ကပ္ပကဝိတ္တစေတသိက်မိစ္ဆာဝါစာကသမဝါစာနဲ့ဆန့်ကျင်ဘက်စေတသိက်ဒိဋ္ဌိစေတသိက်ပါပေါ့အဲ့ဒါကူးဆိုင်အဲ့ဒီဟာတော့ဘာဖြစ်သွားတော့ဆိုအဝိဇ္ဇာဆိုလဲစမ်းအဝိဇ္ဇာသင်္ခါရသင်္ခါရမြတ်စွာဘုရားတိဘုံနေတိဘုံနေကိုပြောနေတာအဲအဝိဇ္ဇာကတော့ခောဘိက္ခဝေပုပ္ပကမ္မာတမာအကုလတတမာပတ္တိယအနုဒေဝအဟိရကနုတ္တပအဝိဇ္ဇာကတော့ခောအဝိဇ္ဇာကတ္တခောဘိက္ခဝေအဝိဇ္ဇာတုနောမိစ္ဆာဒိဋ္ဌိပဟောတိအဲ့ဒါဆိုပါဠိစကားမှာပြောတတ်ဘူးလားပြောတတ်သလားအပြောတတ်တယ်ငါတို့ငယ်ငယ်တုန်းကပြောတတ်တယ်ဥစ္စနကဝင်ဘိဝင်သားအကြောင်းရောက်တာပေါ့ငါတို့ငယ်ငယ်တုန်းကငါဝါတော့တယ်ငါအမရပူရသွားတာငါတို့ကသင်နေတာတခါလဲဝတ်ကြတယ်ပါလေပုသီတော်မကံခေတ္တိပေါ့ဟုတ်ကလားမင်းတို့ကလူဒီမွေကိုရိုက်ဦးဆိုတယ်ပေါ့ဟုတ်ကလားအဲ့လိုအင်္ဂလိပ်လိုသင်တယ်ပါဠိလိုဝတ်ကြတယ်သင်တယ်မတော်ရာတွေကသင်မနေရတော့ဘူးဒါခုနတော့ဟာဒီပါဠိတော်တွေသွားပြီးသားသွားတာပြီးသားရဲ့အသက်တွေရောပါရောဟုတ်ကလားသောဇံအဝိဇ္ဇာဘိက္ခွေသောဇံဝိဇ္ဇာဘိက္ခွေပုပ္ပိယမအာသဝသမပတိယအနုဝါဒေဝအဝိဇ္ဇာအနုတပအဝိဇ္ဇာသောဇံအဲအဲအဲ့လောက်ပြောင်းရောက်မှာတိတ်မှာဒါမှငိုကျင်နာတယ်ရည်ကျင်နာတယ်ဟာတွေလည်းအဲ့ဒါပါတယ်အဝိဇ္ဇာပါတယ်ကာယကံဝစီကံမပါဘူးလားဝစီကံမပါဘဲနဲ့ရည်လို့ဖြစ်မလားငိုလို့ဖြစ်မလားအဲ့ဒီပါဠိကိုအဲ့လိုကျက်ဘာပထမနာဖြစ်တယ်ပရိစ္ဆာသမုပ္ပါဒ်လည်းမသိဘူးလားသိတယ်လားသိသွားပြီကံဖြစ်သွားပြီ။ဘာဖြစ်သွားတော့အကုသတ္တသမပါတိအကုသိုလ်ဖြစ်တဲ့ခါကျအဲ့ဒီဟာသွားအောင်မေ့ဟုတ်ကဲ့လားအဲ့ဒီကံကိုဘာခေါ်တော့သင်္ခါရအဝိဇ္ဇာကတော့အဝိဇ္ဇာပဲဟုတ်လားအဝိဇ္ဇာဘိက္ခဝေပုပ္ပံကမာတဲ့ဒါကြောင့်အဝိဇ္ဇာကြီးကပဋိစ္စသမုပ္ပါဒ်ရှေ့ကထားတာအဲ့ဒါပဲအဲ့ဒီကမာကြီးပြောကြဘာဘူးလို့ဘာမှမသိတော့ဘူးသိသေးလားအဝိဇ္ဇာပုပ္ပင်္ဂမာသောဇံဝိဇ္ဇာပုပ္ပင်္ဂမာအဝိဇ္ဇာကရှိကားတဲ့မဟုတ်လားရှိကားပြီးတော့အကုသတ္တဆိုတော့အကုသိုလ်ကအလေပြတ်သွားတယ်အဝိဇ္ဇာသောဇံဝိဇ္ဇာသင်္ခါရသင်္ခါရဝိညာဉ်ဉာဏ်ရောဝိညာဉ်ဉာဏ်ရောအဲ့ဒီဝိညာဉ်ဉာဏ်ရောကြဝိပတ်ဖြစ်သွားတယ်အဲ့ဒါတတ္တဝါဖြစ်သွားတယ်မကြားဘူးလားမမြင်ဘူးလားစိတ်မကူဘူးလားအဲ့ဒါဘာတွေတော့ဝိညာဉ်ဉာဏ်ရောက်တယ်ကြားတာဘူးတော့မြင်တာဘူးတော့ဝိညာဉ်နဲ့အောင်မှလူတွေလည်းမမြင်ရလူတွေဆိုဘယ်ဟာခေါ်တော့အဲ့မရတဲ့ဒီခေါ်သွားတယ်ရိပ်မိလားအောင်မှမိစ္ဆာဒိဋ္ဌိကမြတ်စွာဘုရားကဒီလိုညံနေဟောတော့ကလူတွေရှိသေးလားမိစ္ဆာဒိဋ္ဌိရှိသလားရှိပါဘူး
မိစ္ဆာဒိဋ္ဌိမရှိတော့ဘူးသောတာပန်ပဲသွားပြီဆိုတော့လူတွေကြည့်သေးလားမရှိပါဘူးလူတွေမရှိရင်ຢາກတော့သာကြည့်ဦးမလားမရှိပါဘူးအဲ့ဒီလိုပြောနေတာပထမဆုံးစာတွေပြောနေတယ်ကြည့်ပြီလားအဲ့ဒါအဝိဇ္ဇာတုတ်တယ်ဘာတုတ်တယ်လဲအဝိဇ္ဇာတုတ်နာမည်ပေးတာဥပဒေနာမည်ပေးတာအဝိဇ္ဇာကောင်းတတ်ခေါ်တာအဝိဇ္ဇာကတ္တအဝိဇ္ဇာတုနောအဝိဇ္ဇာကတ္တအဝိဇ္ဇာတုနောအဝိဇ္ဇာတုနောမိစ္ဆာဒိဋ္ဌိဘောတိမိစ္ဆာဒိဋ္ဌိဘောတိသောတာ၅ကောက်အဝိဇ္ဇာတုနောဘိက္ခဝေထည့်ခြင်းထဲလိုက်အောင်ຢ່າသေးတဲ့အဝိဇ္ဇာကတ္တခေါ်ဘိက္ခဝေဝိဇ္ဇာကတ္တခေါ်ဘိက္ခဝေအဝိဇ္ဇာတုနောဝိဇ္ဇာမိစ္ဆာတ္တိဘောတိအဝိဇ္ဇာရောက်တဲ့အဝိဇ္ဇာဖြစ်တဲ့ပုဂ္ဂိုလ်ဟာဒီမသိတဲ့ပုဂ္ဂိုလ်ဆိုရရင်မိစ္ဆာတ္တိဖြစ်သွားပြီအဲ့ဒါပါဠိကဒီသင်္နာနောမိစ္ဆာတ္တိဖြစ်လို့ရှိရင်ဘာဖြစ်တော့မိစ္ဆာသင်္ကပ္ပဖြစ်တဲ့မိစ္ဆာဒိဋ္ဌိတာမိစ္ဆာဒိဋ္ဌိရှိသောပုဂ္ဂိုလ်အားမိစ္ဆာဒိဋ္ဌိရှိသောပုဂ္ဂိုလ်အားမိစ္ဆာသင်္ကပ္ပမိစ္ဆာကြံသည်မိစ္ဆာသင်္ကပ္ပမိစ္ဆာကြံသည်မာတော်လွယ်မာတော်အကြံသည်မာတော်လွယ်မာတော်အကြံသည်ဘဟောတိလောက်ဤဘဟောတိလောက်ဤပြည့်စုံလုံလောက်သွားတယ်တဲ့ပြည့်စုံလုံလောက်သွားတယ်လောက်ဤတဲ့ဆိုစာလေးကတူတူလေးရဲ့အဓိပ္ပာယ်ကပောရဏခေါ်တထာခေါ်တယ်ပြည့်စုံလုံလောက်ပြီတဲ့ဟုတ်ကဲ့လားသမာသင်္ကပ္ပသာသမာသင်္ကပ္ပသာသမာသင်္ကပ္ပရှိသောပုဂ္ဂိုလ်အာသမာသင်္ကပ္ပရှိသောပုဂ္ဂိုလ်အာသမာဝါစာသမာဝါစာသည်သမာဝါစာသမာဝါစာသည်ဟောပေါ်မူမိစ္ဆာဝါစာမိစ္ဆာဝါစာသည်မိစ္ဆာဝါစာမိစ္ဆာဝါစာသည်အမိစ္ဆာသင်္ကပ္ပသာမိစ္ဆာသင်္ကပ္ပသာမာရောအကျံနဲ့ပြည့်စုံသောပုဂ္ဂိုလ်အားမာရောအကျံနဲ့ပြည့်စုံသောပုဂ္ဂိုလ်အားမိစ္ဆာဝါစာမိစ္ဆာဝါစာမိစ္ဆာဝါစာသည်မိစ္ဆာဝါစာမိစ္ဆာဝါစာသည်ဝါမာရောစကားသည်မာရောစကားသည်ဘဟောတိလောက်၏ဘဟောတိလောက်၏အဲ့လိုသွားရတယ်မိစ္ဆာဝါစတာမိစ္ဆာဝါစတာမာတော်စကားရှိသောပုဂ္ဂိုလ်အားမာတော်စကားရှိသောပုဂ္ဂိုလ်အားမိစ္ဆာကမ္မန္တောမိစ္ဆာကမ္မန္တောမာတော်ပြုလုပ်ခြင်းသည်မာတော်ပြုလုပ်ခြင်းသည်ဟောတိဖြစ်၏ဟောတိဖြစ်၏မိစ္ဆာကမ္မန္တတာမိစ္ဆာကမ္မန္တတာမာတော်ပြုလုပ်ခြင်းရှိသောပုဂ္ဂိုလ်အားမာတော်ပြုလုပ်ခြင်းရှိသောပုဂ္ဂိုလ်အားမိစ္ဆာအာဇီဝောမိစ္ဆာအာဇီဝောမာတော်အတ္တမွေးခြင်းသည်မာတော်အတ္တမွေးခြင်းသည်ဘဟောတိလောက်၏မိစ္ဆာအာဇီဝတာမိစ္ဆာအာဇီဝတာမာတော်တမွေးခြင်းရှိသောပုဂ္ဂိုလ်အားမိစ္ဆာဝါယမောမိစ္ဆာဝါယမောအော်မာတော်လုံလာသည်မာတော်လုံလာသည်မာတော်အထုတ်ခြင်းသည်မာတော်အထုတ်ခြင်းသည်ဘဟောတိလောက်ဤမိစ္ဆာဝါယမောမိစ္ဆာဝါယမတာမိစ္ဆာဝါယမတာမိစ္ဆာမာတော်အထုတ်ခြင်းရှိသောပုဂ္ဂိုလ်အားမာတော်အထုတ်ခြင်းရှိသောပုဂ္ဂိုလ်အားမိစ္ဆာတတိမိစ္ဆာတတိမာတော်အောက်မဲ့ခြင်းသည်မာတော်အောက်မဲ့ခြင်းသည်ဘဟောတိလောက်ဤမိစ္ဆာဝါယမောမိစ္ဆာတတိနောမိစ္ဆာတတိရှိသောပုဂ္ဂိုလ်အားမိစ္ဆာတတိရှိသောပုဂ္ဂိုလ်အားမိစ္ဆာတမာတိမိစ္ဆာတမာတိမာရောတိရည်ရင်ခြင်းသည်မာရောတိရည်ရင်ခြင်းသည်ဘဟောတိလောက်ဤဘဟောတိလောက်ဤညာအဝိဇ္ဇာသွားတယ်မိစ္ဆာတေဒိဋ္ဌိရဲ့မိစ္ဆာသင်္ကပ္ပရဲ့မိစ္ဆာဝါစာရဲ့အဝိဇ္ဇာရှိရင်အဲ့ဒီဘက်သွားရောအဝိဇ္ဇာရှိရင်ဘယ်ဘက်သွားတော့မိစ္ဆာမခင်မိစ္ဆာမခင်ဆိုလိုက်စမ်းမိစ္ဆာမခင်ပါပါလန်းတော့မာတော်လန်းနဲ့မာတော်လန်းဖြစ်သွားတယ်မာတော်လန်းဖြစ်သွားလို့ရှင်အပေတော့ငရဲအပေငရဲတိတ်ဆံပြိတ္တာပြည့်ခဲ့ဟုတ်ကဲ့လားဒါပြန်နိဗ္ဗာန်နဲ့စားတဲ့အခါကျတော့ကိုလူတွေနဲ့တကတော့ဘာမားသလားမှန်သလားမားပါဘူးနိဗ္ဗာန်နဲ့စားတော့ကိုနိဗ္ဗာန်သွားမဲ့လူနဲ့လူတွေနဲ့တည်းနဲ့ဆိုရင်ဘယ်သူကမားတော့ကဲအဲ့လိုမှမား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 သိတာအခုတော့နိဗ္ဗာန်မှမသိတော့မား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 သိလားမသိလို့ရှိရင်အဲ့ဒီဘက်ရောက်သွား
အဲ့ဒါခရုဆိုင်အဲ့ဒါတေချာရခရုဆိုင်အခုမှလူဖြစ်တယ်ဟုတ်ကဲ့လားအဲတတဝါမျက်စိတွေနားတွေနှာခေါင်းတွေပြစ်မလားဘူးလားဘုရားရှင်နံယုတ်သောဇံဘုရားရှင်နံယုတ်တလိုင်နာဖတ်တဝေဒနာတလိုင်နာဖတ်တဝေဒနာအဲ့ဒါဘာဝတ်တုံးဘာသာဝေအဲ့ဒီဝိပါကဝေဘာကြောင့်ဖြစ်တုံးကမ္မဝေဘာကြောင့်အဲ့ဒီကမ္မဝေဘာကြောင့်ဖြစ်တုံးအဲအဝိဇ္ဇာအဝိဇ္ဇာကဥကောင်းကြီးကိလေသာထဲမှာအဝိဇ္ဇာကောင်းမိစ္ဆာဒိဋ္ဌိမိစ္ဆာတေကပအရင်ဘဒုဖြစ်တုံးအဝိဇ္ဇာကတ္တတ္အဝိဇ္ဇာတုနောခောဇံမိစ္ဆာတ္တိဘဟောတိမိစ္ဆာတ္တိဘဟောတိခောရကံငါးကောင်မိစ္ဆာတ္တတ္အဝိဇ္ဇာတုနောအဲဘုရားမိစ္ဆာတ္တိတ္တတော့တခါတက်မှအဲ့ဒါကပြောင်းလဲပြည့်တာတဲ့တော့မဟုတ်လို့ချင်းဟိုပို့ထဲပါတဲ့အတိုင်းကြည့်ရတာမတော့ကျောစာမကြက်ရဘူးကြည့်လိုက်တာနဲ့ပြီးတော့တရားတတ်တာနဲ့ပဲတမာဒိဋ္ဌိတတမာသင်္ခါတမာဝါစာမိစ္ဆာဝါစာနဲ့တရားတိုင်းတွားလိုက်တော့ဟောအဲပိဋကသုံးပုံပြတ်တယ်ဆိုတာအဲ့လိုကြည့်ရင်လွယ်လွယ်လေးတရားတတ်လို့ကြည့်ဟုတ်ကလားဒီမျိုးခက်လိုက်တာအမလဲဘာလို့ကြည့်များလို့ကြည့်များလို့ကုလောလိုက်ကြတာဘာပြလိုက်ကြတာပြီးတော့ဘာမှန်းလည်းမသိညာမှန်းလည်းမသိအဲ့လိုလည်းမကြောက်ဘူး။ကြောက်ဘူးရင်လွယ်လွယ်လေးတမနဲ့ဆိုပုံမဲရတယ်။အတင်းပေးတဲ့လူကလည်းအဲ့လိုကောင်းအောင်မှာဘုံမရမတတ်ဘူး။မျက်စိတွေနားတွေနှာခေါင်းတွေဝင်းဉင်းနေပေါ့။အဲ့ဒါတွေဘာတွေရောဘာသာရောတကကြီးတို့တဲ့ဝိပါကဝတ်လို့ရှိသလားဟိုမောင်မောင်ခွဲတို့မောင်တုတ်တုတ်ရှိသလားဝိပါကဝတ်လို့မဖြစ်တော့မောင်ခွဲတို့မကိုပေါ်တို့မဖြစ်ဘူးလားနာမည်တွေမဖြစ်ဘူးလားဖြစ်ပါရဲ့အဲ့ဒါဘာတူတွေတော့အာဝိပါကဝတ်ကမျက်စိတွေနားတွေနှာခေါင်းတွေပါလေကြခရုဆိုင်တော့ပထမဆုံးပြောနေတယ်အဓိကစာကဟောဝိညာဉ်ဏယုတ်ကဝိပါကဝိမုလားဝိညာဉ်ဏယုတ်သောဇံဝိညာဉ်ဏယုတ်တလိုင်နာတလိုင်နာဖတ်တဝေဒနာဖတ်တဝေဒနာအဲ့ဒါဘာဝတ်တုံးဝိပါကဝတ်ပါဘုရားအဲ့ဒီဝိပါကဝတ်ဘယ်ကလာတော့ကမ္မဝတ်ပါဘုရားကမ္မဝတ်ဘယ်ကလာတော့ဝိပါကဝတ်ပါဘုရားအဲ့ဒီကိလေသာဆိုဘာတော့အစအဲ့ဒါဘယ်ပါဠိကလာတော့အဝိဇ္ဇာတော့အဝိဇ္ဇာတော့ဘုရားဟောမဟုတ်လားဒီလိုသိရတယ်ဒါဝိညာဏယုတ်တွေဝိညာဏဏယုတ်တွေကမောင်ပေါ်လို့မောင်တုတ်တော့မောင်အေးတိုင်းတော့အဲ့လိုမခေါ်ဘူးလားခေါ်သလားမခေါ်ပါဘူးခေါ်တော့ဝိညာဏယုတ်တွေမမေ့ဘူးလားမေ့သလားမေ့ပါဘူးမေ့တော့ဘာတွေဖြစ်သွားတော့အဲမောင်တုတ်တော့မောင်ပေါ်လို့မောင်အေးလိုက်နဲ့မောင်ဖြစ်သေးတော့မဟုတ်လားမနုတော့မအေးတော့ပေါ့ဟုတ်လားမခွေးမတော့မဝဲမတော့မဟုတ်လားမောင်တော့ခဲတော့အဲ့ဒါတွေဘာဖြစ်သွားတော့အာတတ်တော့ဟာတယ်လူဖြစ်သွားတယ်ခွေးနေတော့အဲ့ခြင်းခင်းတော့ခွေးတွေနာမည်ပြူလားခွေးတွေရောနာမည်ပြူလားပြူပါတယ်ဝတ်တွေရောပြူပါတယ်အဲမိပေါ်မိပေါ်လာစမ်းလာစမ်းတော့မိပေါ်ဆိုဝဲမာကြီးကနားရအကျွေးတယ်လို့ပြောမဟုတ်လားဝဲမာကြီးလည်းမိပေါ်ဖြစ်သွားအဲဒါဘာတော့နာမည်ကဘာဖြစ်သွားတော့အဲ့ဒီဟာဘယ်ကဘာဘုလို့ဖြစ်တော့ဘာဘုလို့ခေါ်တော့မျက်စိတွေနားတွေပါလို့မျက်စိတွေနားတွေပါရင်ဘာလို့ခေါ်တော့ဘယ်လိုခေါ်တော့မျက်စိတွေနားတွေပါရင်မောင်ပေါ်တော့မတ်တုတ်တော့မခေါ်ဘူးလားခေါ်ပါရဲ့ဗျာမတ်တုတ်ဆိုဘယ်ဟာခေါ်တော့မျက်စိတွေနားတွေကဘာဝတ်တော့ဘာဝတ်ပါဗျာဝိပါကဝတ္တိယပြောင်းသွားဘူးလားခေါ်ပါရဲ့ဗျာမတ်တုတ်တော့မာပေါ်တော့မီအေးတော့ဟုတ်လား
အဲ့တော့ဘယ်ရောက်သွားတော့သတ္တဝါရောက်သွားတယ်ဟုတ်ကဲ့လားအဲ့ဒီသတ္တဝါရောက်သွားတော့လောဘတွေဒေါသတွေအဝိဇ္ဇာပြန်မလဲဘူးလားပြန်ပါဘူးဗျာအဲမလက်အောင်လုပ်နေတာနော်ဒီကဝေဒနာပြင်ပါတော့တဏှာဥပါဒံကမ္မဘဝမဖြစ်ဘူးလားဖြစ်ပါဘူးဗျာတဏှာဥပါဒံကမ္မဘဝဟုတ်ကဲ့လားအဲ့လိုနာမည်ကနေပြီးဖြောက်လိုက်တော့ဘုရားတဏှာဥပါဒံပြုံးမလားပြုံးပါဘူးအခုတဏှာတွေဘာဘူးလို့ဖြစ်သရောနာမည်တွေတန်တန်တွေမဟုတ်ဘူးလားမဟုတ်ပါဘူးကိုတုတ်တော့မာပေါ်တော့မဖြစ်ဘူးလားဖြစ်ပါဘူးမအေးတော့ဘုရုခေါ်တာတော့မျက်စိတွေနားတွေပါတဲ့ဟာခေါ်တယ်ဒီကလေးခိုင်းကြီးမတ်တုတ်လို့ခေါ်ရရသလားမရပါဘူးအကျဉ်းနဲ့ညာနဲ့ကမထွက်ဘူးလားထွက်သလားထွက်ပေးပါမထွက်ဘူးမကကာမဂုဏ်နဲ့ဆိုတာကျန်နေညာနဲ့ကိုမထွက်ဘူးအဲ့ဒီဘက်ကြီးရောက်ရောက်သွားတယ်စိတ်ကဒီကပိဋကနဲ့ညာနဲ့နေမှသမာဓိတိနဲ့နေမှဒီလိုဟာရင်းမှထွက်တာသဘောရင်အဲ့ဒီမတ်တုတ်တို့ကိုပေါ်တို့ဆိုစိတ်ကဘာဖြစ်သွားဘရောနာမည်ဖြစ်သွားပြီနာမည်နဲ့စိတ်ချင်းဖြစ်မသွားဘူးလားဖြစ်သွားပါတယ်ဖြစ်သွားတော့ຢາກມາဖြစ်ဘူးလားဖြစ်ပါတယ်ဗျာဝေနာပြီးရင်ဘာတော့မှန်ပါပါဗျာအဲ့လိုသွားဆက်ဆွဲတယ်ရိပ်ပြီလားအဲ့လိုပြောမပြရင်သိရလားသိပါဘူးငါလုတ်တယ်လို့ကြီးဖြစ်သွားတယ်ဝိဇ္ဇာခောဘိက္ခဝေဝိဇ္ဇာခောဘိက္ခဝေပုပ္ပံကမာပုပ္ပံကမာကုလတ္တသမပတ္တိယာကုလတ္တသမပတ္တိယာဥကုကုအကုတ္တမဟုဝိဇ္ဇာဝိဇ္ဇာခောဘိက္ခဝေဝိဇ္ဇာခောဘိက္ခဝေကုလတ္တသမပတ္တိယာကုလတ္တသမပတ္တိယာအနောတေဝစီနာသအဟိရိကအနုတ္တပံနာမိဝါအနုတ္တပံဒီဒီနုတ္တပံဒီဒီနုတ္တပံအမပါတော့ဟုတ်ကဲ့လားအနုတ္တေဝအနုတ္တေဝဒီဒီနုတ္တပံဒီဒီနုတ္တပံအေးဒီဒီကရှက်တာသူစိတ်လောက်မှာရှက်တယ်အခုသူစိတ်လောက်မှာရှက်ကလားမရှက်ဘူးအဝတ်တွေကဒီလေးကိုဖုံးထားတယ်ဟာဟုတ်ကဲ့လားအဲ့ဒါလှက်လိုက်လို့ရှိရင်အဲ့ဒါဒီလေးမရှိတော့ဘူးရိပ်မိလားနှုတ်တပတ်ကတော့ထားတော့နောက်မှဖြစ်မှာအနုဒေဝဟီရိနှုတ်တပတ်အနုဒေဝဟီရိနှုတ်တပတ်ဝိဇ္ဇာကတောခောဘိက္ခဝေဝိဇ္ဇာကတောခောဘိက္ခဝေဝိဇ္ဇတုနောဝိဇ္ဇတုနောသမာဓိတိဘောတိသမာဓိတိဘောတိသမာဓိစိတ်သာသမာဓိစိတ်သာသမာသင်္ကပ္ပောဘောတိသမာသင်္ကပ္ပောဘောတိသမာသင်္ကပ္ပတ္တာသမာသင်္ကပ္ပတ္တာသမာဝါစာဘောတိသမာဝါစာဘောတိအဲ့ဒါဝိဇ္ဇာဘက်ကအဲ့လိုနှစ်ဖက်မြရရရတယ်အဲ့ဒါကြီးသောသောနေသောသောမနေလို့ရှိလို့ရှိရင်ဘာဖြစ်လို့ဖြစ်မှမသိဘူးကိုတုတ်တော့မာပေါ်တော့ခေါ်တာဘုရုခေါ်တော့မျက်စီနားတွေကဘာတွေတော့ဝိပါကဝတ်မျက်စီနားတွေကဘာတွေတော့ဝိပါကဝတ်ဝိပါကဝတ်တယ်ကိုဘယ်လိုခေါ်တော့နာမည်တွေဖြစ်ပါတယ်နာမည်တွေဖြစ်သွားတော့နာမည်တွေမခေါ်ဘူးလားဟုတ်ပါဘူးဝိပါကဝတ်ကြီးပြောက်နေဘူးလားပြောက်နေပါတယ်ကဲပြောက်နေတော့လမ်းပြောက်မသွားဘူးလားအဲ့လိုတိုင်းစိတ်ကထားလို့ရှိရင်အဲ့လိုတိုင်းဒီကံလေးတော့သေးတော်မှအဲ့ဒီဟာကြီးအမတ်မရမတော်ဘူးလားအမတ်ရသွားရင်ဘယ်ရောက်မလို့ဘယ်ရောက်ပါ့မလဲအဲ့လိုကြီးကြောက်ရောက်မှာပေါ့နာမည်တွေနဲ့ပဲနာမည်တွေရှိလို့နာမည်တွေနဲ့သိနေရင်ဘာဖြစ်သရောဝိဇ္ဇာအခုစိတ်ဖြစ်လိုက်တာနာမည်မရှိဘဲနဲ့စိတ်ဖြစ်လို့ဖြစ်ကြလားဖြစ်ပါဘူးဒီကပထမဆုံးပြောနေတာနော်အဝိဇ္ဇာကိုတခါတည်းဖြောက်ပြလိုက်တာနာမည်မပါဘဲနဲ့စိတ်ဖြစ်လို့ဖြစ်ကြလားဖြစ်ပါဘူး။ຢາກကောဖြစ်လို့ဖြစ်ကြလားဖြစ်ပါဘူး။ဒဇတ်မပါဘဲနဲ့တန်တန်ကြီးမပါဘဲနဲ့လက်သေးခြေသေးနှာခေါင်းတွေတန်တန်ကဘယ်ကလာတော့တန်တန်ဘယ်ကလာတော့ဝိပါကဝတ်ကလာတယ်။တဏ္ဍံဘယ်ကလာတော့
อุปากะวุฒิเบิกก็ลาร้องกัมมวุฒิเบิกก็ลาร้องเอออวิชชาตนาอุปาทานตากิเลสาวุฒิตนาอุปาทานเบิกก็ลาร้องอวิชชาก็ลาเลยนามเบิกก็ลาเลยတော့ไม่ပြောတော့ဘူးอวิชตนาเบิกก็ลาร้องนามเบิกก็ตันตันတော့อวิชชาปัญญาโทนยะอวิชชาปัญญาโทนยะอบังอายุปัญญาอายุปัญญาอวิชชาคือเจ้ามาอวิชชาคือเลิงกามวินอวิชชาคือเลิงกามวินวิญญาณคือเจ้ามาวิญญาณคือเจ้ามาวิญญาณนั้นยก6ขุทุวิญญาณนั้นยก6ขุทุอหุทุกขมาอหุทุกขมาไอ้รู้สัตถะดังรู้ล่ะใช่ล่ะအခုနာမည်ဖြစ်ရင်ဘာဖြစ်ပြတော့အဝိဇ္ဇာဖြစ်ပြီးနာမည်ဖြစ်ရင်ဘာဖြစ်သရောရှင်မရဲ့ဘာရဲ့မိမရဲ့လည်းမခေါ်ဘူးလားခေါ်ပါဘူးဟိုကလည်းမကြိုက်ဘူးလားသဘောမကျဘူးလားမိမလို့ခေါ်မှကြိုက်တယ်နောက်တခါပြန်ခေါ်တယ်ဘယ်လိုခေါ်တော့ယောက်ျားကြီးဘယ်လိုခေါ်တော့ပြောစမ်းမယောက်ျားမတ်ဖြစ်တယ်ဖြစ်ကုန်မလားအဟိရိကအနုတ္တပါအဟိရိကအနုတ္တပါအနုတ္တဝဟိရိကနုတ္တပါအနုတ္တဝဟိရိကနုတ္တပါအဲအဲ့လိုဟာဖြစ်သွားတယ်ဒိဗ္ဗေကဒိဗ္ဗေကဒါကုသိုလ်ကြောင့်ပြောနေတာပထမဆုံးဈာန်ပြောနေတယ်အဝိဇ္ဇာဘယ်ကဖြစ်တတုံးပြညာဖြစ်တယ်ပြညာအဝိဇ္ဇာမဖြစ်လို့ရှိရင်อกุโตเลยก็ผิดอุ้มล่ะผิดครับอวิชชาไม่ผิดยังอวิชชาเยลบทิฐิเยบาโรอัตวะตยะลบทิฐิโมหะก็บาเตียรองครับเอ้อล่ะนี่กูใส่บาโมหะก็เบหารองอวิชชาครับไอ้อวิชชานามไม่ฉิเว้เนี่ยไอ้นี่อวิชชาผิดมะล่ะผิดครับมาช่อတော့โกหล่าတော့ไม่ผิดพูล่ะมาช่อซะปลุกขอล่ะတော့เมตตามาวิปัจเจยวิปัจจิโกขอนี่ล่ะเว้ยญัตติดิหน้าดิณคองดิป้าดิณคองดิบาบาดิร้องด่าดิก็ถูกครับวิปากะเวก็มาช่อโหลขอล่ะวิปากะเวก็บลุขอတော့มาช่อกะตะคู่ก็บลุขอတော့โกหล่าပါတယ်တော့ကိုလာဘုရုခေါ်တာတော့ဒီပါတယ်တော့ဘုရုခေါ်တာကိုလာကရှိသလားဥပကဝေကရှိသလားဥပကဝေကရှိသလားတဲ့ဘုပါကဝေချင်းချင်းဆက်သွယ်ခြင်းဥပကဝေချင်းချင်းဆက်သွယ်ခြင်းပြီးတော့ကိုဥပကဝေချင်းချင်းဆက်သွယ်ခြင်းအဲ့လိုဟာတွေကိုအတိတ်တွေတော်တော်ကိုရောက်နေပြီဒကမာကြီးတို့ကဲမှာအဝိဇ္ဇာကမောဟနော်အဲ့ဒီနာမည်မရှိဘူးတဏ္ဍာလည်းမရှိဘူးတဏ္ဍာကဘာဘူးလို့ဖြစ်တော့ဥပကဝကဖြစ်တယ်တဏ္ဍာဘာဘူးလို့ဖြစ်တော့ဥပကမျက်စိတွေနားတွေမရှိဘူးလားခမင်းတွေပါတော့မစားဘူးလားစားပါဘူးအဲ့ဒါဥပကဝကြည့်ပေါ့တန်တဲ့ဥလူဟာတာတွေရောအဲ့လိုတည်ရပေးတာလေကျဝိပါကဝတိယလောဆောကိုလာရှိသေးလားမာချောကရှိသေးလားမရှိလို့ရှင်အဝိဇ္ဇာရှိသေးလားအဝိဇ္ဇာမရှိရင်ဘယ်ရောက်သွားတော့အဝိဇ္ဇာကုန်တယ်အဝိဇ္ဇာရှိမရှိလို့ရှင်လောဘပြုံးမလားဒိဋ္ဌိကပြုံးမလားပြီးတော့ဘာဖြစ်သွားတော့အဝိဇ္ဇာကုန်တယ်အာတောတရားကုန်ပါကုန်တော့ပါကုန်တော့အဲ့တော့ဂရုစိုက်ပါအခုနာမည်ကိုတောင်ဘာဘူးလို့ဘဒုမဲ့ပေသရုံဝတ်တုတ်ကလေးဟဲ့တဲ့ချစ်စရာကောင်းလိုက်တာတဲ့ဟိုဝင်းနဲ့ထွက်လာညတုတ်ကလေးညတုတ်ကလေးကဘာဖြစ်ဆုံးဝတ်တုတ်ကလေးဝတ်တုတ်ကလေးကဘယ်လိုဖြစ်သွားတော့ဘာကိုချစ်သရုံလို့ဆိုတော့ကလေးလေးဖြစ်တယ်ဘူးကမွေးတယ်အေနဲ့တူလိုက်တာမေနဲ့တူလိုက်တာမပြစ်ဘူးလားပြစ်သလားပြစ်ပါဘူးအရင်ဆက်တော့ဘာတော့ပြစ်ပါဘူးအဲဥပါကဝတ်ဘယ်ကလာတော့ပ
ကာမဝိဘေကလာတော့ကာမဝိဘေကလာတော့အဲ့ဓာတွေငါမတ်တော့အဲ့ဓာတွေကိုအနတ္တာတဲ့အဲ့ဓာတွေကဥပါဒာနဲ့ခံထားတယ်ဘာခေါ်တော့ဥပါဒာနဲ့ခံထားနာမည်တွေနဲ့လေစိတ်မဖြစ်ဘူးလားဖြစ်ပါဘူး။တန်တန်နဲ့နဲ့လေစိတ်မဖြစ်ဘူးလားဖြစ်ပါဘူး။ညာကရောမဖြစ်ဘူးလားဖြစ်ပါဘူး။ဒိဋ္ဌိရောမဖြစ်ဘူးလားဖြစ်ပါဘူး။လောဘရောမဖြစ်ဘူးလားဖြစ်ပါဘူး။မောဟရောမဖြစ်ဘူးလားဖြစ်ပါဘူး။အဲ့ဒီနာမည်တန်တန်နဲ့နဲ့ရူးစိတ်လိုက်ပါအဝိဇ္ဇာရောမဖြစ်ဘူးလားဖြစ်ပါဘူး။အဝိဇ္ဇာကမောဟဖြစ်တယ်။လောဘဒိဋ္ဌိမောဟဆိုတာဘာတရားရောအတော်ပါဘူး။တန်ရောစဉ်တို့ယောဂတို့အဲ့ဒါနဲ့နာမည်နဲ့သွားရှင်လိုက်ရင်ယောဂလည်းဖြစ်တယ်ယောဂ၄ပါးကာမယောဂသောဆံကာမယောဂသောဆံဒိဋ္ဌိဒိဋ္ဌိအဝိဇ္ဇာယောဂအဲ့ဒါနဲ့ယောဂတာဝိတန်ယုတ်တံတာမန်ပြုလို့ရှင်တာအဲ့ဒါနဲ့မရှင်ဘူးဆိုရင်ယဟန္တာဖြစ်တယ်အခုအဲ့ဒီဟာကိုဖြေပြောနေတာရိပ်မိလားကိုယ်လာတော့မာထောတော့ဘာကဖြစ်တော့အဲ့တော့ကဝိပါကဝိလို့ဆိုလို့ရှိရင်ယောက်ျားမင်းမဖြစ်အောင်မလားမဖြစ်တော့ပါဘူးဗျာတတဝါအဲဝိပါကဝိကခုဘာပြည့်နေတော့တတဝါပြည့်နေတယ်ကိုလာတော့မာထောတော့သစ္စာတတော့အဲ့ဒီတတဝါတွေကသစ္စာကိုခုံးလိုက်တာအဲ့ဒီအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဏရုပ်ကကဘာသစ္စာတော့ဒုက္ခနဲ့တမှုတဲ့သစ္စာဘာသစ္စာတော့ဒုက္ခနဲ့တမှုတဲ့သစ္စာအဝိဇ္ဇာတဏဥပါဒံကဘာသစ္စာတော့တမှုတဲ့သစ္စာဝိညာဉ်နာယုတ်တွေကဘာသစ္စာတော့ဒုက္ခနဲ့တမှုတဲ့သစ္စာအဲဟောကံရောပါတယ်သစ္စာနဲ့ပါတယ်အဲ့လိုနှစ်ပါးပဲအဲ့ဒါကုသအဲ့လိုစိတ်ကုနေတော့မှာစဉ်းစားနေတော့မှာလူတွေမိန်းမတွေယောက်ျားတွေစီးသေးလားသူစိတ်ထဲမှာအဲ့ဒါပဲရောက်နေတော့အတော်တရားတွေမဖြစ်ဘူးရိုက်မိလားလက်ကတမင်းကစိတ်ကလေးနဲ့တရားမနာနဲ့ပထမဆုံးစိတ်နဲ့နာဟုတ်ကဲ့လားအဲ့ဒီပါဠိကိုရအောင်လို့လိုက်ကမ်းဟုတ်ကဲ့လားနာမည်တွေဘယ်ကဖြစ်တော့တန်တန်ဘယ်ကဖြစ်တော့ရှင်တန်နဲ့ရှင်တဲ့ဇီဝရုပ်မရှိရဲနဲ့ဒီတော့ခံရနေတော့ရမလားရပါဘူးကျင့်တနာကဘာရုပ်တော့ဒီပါရုပ်ပြီးတော့ကမ္မဇရုပ်မျက်စိတွေနားတွေကဘာရုပ်တော့ကမ္မဇရုပ်ပါဗျာအဲ့ဒါဆက်ရုပ်ဟုတ်ကလားအဲ့ဒီဆက်ရုပ်အနတ္တဘာတဲ့တော့ဥပါဒာနဲ့ခန္ဓာဟုတ်ကလားအဲ့ဒါဒုက္ခသစ္စာပဲအဲ့ဒီတဏှာနဲ့ဒုက္ခမရှိရင်ဘာသစ္စာတော့ရောတာဖြစ်ပါဗျာအဲသာနာတော်ဟံဘိခဝေသာနာတော်ဟံဘိခဝေပတ္တတော်သာနာတော်အာတ္တခိယံဝဒာမိအာတ္တခိယံဝဒာမိဘိခဝေယံတော်ဘိခဝေယံတော်အဲ့ဒါလဲခေါ်ဆောင်သာနာတော်ဟံဘိခဝေသာနာတော်ဟံဘိခဝေပတ္တတော်ပတ္တတော်အာတ္တခိယံဝဒာမိအာတ္တခိယံဝဒာမိခေါ်လိုက်စမ်းငါးခေါက်ပေးလိုက်စံဘိက္ခဝေယံတော်ဘိက္ခဝေယံတော်သာနာတော်တည်သောပုဂ္ဂိုလ်အာသာနာတော်တည်သောပုဂ္ဂိုလ်အာပတ္တတော်မြင်သောပုဂ္ဂိုလ်အာပတ္တတော်မြင်သောပုဂ္ဂိုလ်အာအတ္တခယံအတ္တဂုံညင်ကိုအတ္တခယံအတ္တဂုံညင်ကိုဗြာမိဟောတော်မူ၏ဗြာမိဟောတော်မူ၏ဒါပထမတန်းကြီးဟောနေတော့ကိစ္စဘိက္ခဝေသာနာတော်ကိစ္စဘိက္ခဝေသာနာတော်ပတ္တတော်ပတ္တတော်အတ္တခေယဝရာမိအတ္တခေယဝရာမိကိစ္စအဘေကိုကိစ္စအဘေကိုသာနာတော်တည်သောပုဂ္ဂိုလ်အာသာနာတော်တည်သောပုဂ္ဂိုလ်အာပတ္တတော်မြင်သောပုဂ္ဂိုလ်အာသာနာတော်တည်သောပုဂ္ဂိုလ်အာအဲနောက်ကြတော့အနေပေးလဲခိုင်းမှာပါဠိနဲ့အယုတ်ခိုင်းမှာအဲ့ဒါကုစိတ်မနာရင်တော့မဖြစ်ဘူးသာမညာလေးနာတော့ပြီးသွားလို့မဖြစ်ဘူးတို့လိုက်စမ်းသာသာတော်ဘိက္ခုနီသာသာတော်အာရေယံနာမ
နှစ်ပေကုံရင်ကိုကုံရင်ကိုဝဒာမိဟောတော်မူဟောတော်မူပိတ်ခွေရတော်ပိတ်ခွေရတော်ကိစ္စအဘေကိုကိစ္စအဘေကိုဒါနာတော်တည်သောပုဂ္ဂိုလ်အားဒါနာတော်တည်သောပုဂ္ဂိုလ်အားတတ္တတော်မြင်သောပုဂ္ဂိုလ်အားတတ္တတော်မြင်သောပုဂ္ဂိုလ်အားအတုခရံအတော်ကုံရင်ကိုအတုခရံအတော်ကုံရင်ကိုဝဒာမိဟောတော်မူသည်နိဝဒာမိဟောတော်မူသည်ဒုက္ခသစ္စာဒုက္ခသစ္စာကိုဒုက္ခသစ္စာဒုက္ခသစ္စာကိုသာနာတော်တည်သောပုဂ္ဂိုလ်အားသာနာတော်တည်သောပုဂ္ဂိုလ်အားတတ္တတော်မြင်သောပုဂ္ဂိုလ်အားတတ္တတော်မြင်သောပုဂ္ဂိုလ်အားအတောခယံအတောခယံအတောတရားကုံခြင်းကိုအတောတရားကုံခြင်းကိုဝါဒောဘတ္တိမောဟကုံခြင်းကိုဝါဒောဘတ္တိမောဟကုံခြင်းကိုဝရာမိဟောတော်မူ၏ဝရာမိဟောတော်မူ၏အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏယုတ်တေကဘာခန္ဓာရောဆိုတော့ဥပါဒာနဲ့ခန္ဓာဘာခန္ဓာရောဥပါဒာနဲ့ဘာဘုလိုဥပါဒာနဲ့ခန္ဓာခေါ်တုံလောဘဒိဋ္ဌိပါလို့လောဘဒိဋ္ဌိပါလို့ခုနကတော့မိစ္ဆာဒိဋ္ဌိတွေမပါဘူးလားအဝိဇ္ဇာရောမပါဘူးလားအဲ့ဒါကြောင့်အဲ့ဒီခန္ဓာဘာခန္ဓာရောဥပါဒာနဲ့ခန္ဓာဘာသစ္စာရောဒုက္ခသစ္စာလို့သိလားကိုပေါ်လို့မလားလို့သိတယ်လားဒုက္ခသစ္စာလို့သိရမှာနော်ကိုပေါ်လို့မလားလို့မာချောလို့သွားမသိနဲ့ဟုတ်ကဲ့လားပေါ်လို့သိရပါဘာဘာဒိဋ္ဌိတော့တကယ်ဘုံမှုပါကြီးညာကြီးနဲ့သွားသိရပါဘာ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 ဒီတော့မိစ္ဆာဒိဋ္ဌိအဲမိစ္ဆာဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိမှမသိဘူးဟုတ်ကဲ့လားမိစ္ဆာဒိဋ္ဌိပြန်ဘာဖြစ်တော့အဝိဇ္ဇာအဲ့လိုညာနေကထုတ်ပါညာနေထုတ်ရင်အဲ့ရအတော်ကပထမတန်းကုန်နဲ့နာမည်လည်းမရှိဘူးစိတ်ထဲမှာမဟာနဲ့ဗဇ္ဇကြီးကမတန်းနဲ့စိတ်ထဲမှာနာမည်လည်းမရှိဘူးတဏ္ဍာနဲ့ရောမရှိဘူးဝိဘက်ဝိဘက်မှမသိတယ်ကံကအဝိဇ္ဇာဆိုတာကမသိရမှုမူလေးပဲဘယ်တော့ကြာတော့အဝိဇ္ဇာဖြစ်လိုက်တာသိရလားသိပါပါကံလည်းဖြစ်လိုက်ရင်ဖြစ်ပြီဟုတ်ကဲ့လားမှန်ပါပါအခုရှင်းနေတာဘာကံကုသိုလ်မဟုတ်လို့ရှိရင်ကုသိုလ်ကံရှင်းနေရင်ဘာကံတော့ကုသိုလ်မဟုတ်ဘူးလို့ဆိုရင်ဝိဘက်ဖြစ်တယ်ကုသိုလ်မဟုတ်ရင်ဘာဖြစ်တော့သိပါပါကုသိုလ်မှန်တော့သိရလားကျိုးနေတော့တိမ္မာတွေအမှတ်ရသေးလားမရပါဘူး။ဘုရားတွေအမှတ်မရအမှတ်ရရင်အဝိဇ္ဇာဖြစ်တော့နာမည်တွေတန်တန်တွေအမှတ်ရရင်ဘာဖြစ်တော့ဝိဇ္ဇာဖြစ်ပါတယ်ဗျာ။အဝိဇ္ဇာဖြစ်ရင်ဘာဒိဋ္ဌိဖြစ်တော့ဒိဋ္ဌိဖြစ်ပါတယ်ဗျာ။ကံကဘယ်ကံဖြစ်တော့အကုသိုလ်ကံ။အဲလို့ဒီအဲ့လို့ဒီ။အဲ့ဒီအကုသိုလ်ကံဟာဘလောက်ကြာတော့ပြစ္ဆုတ်ပံကံပြစ္ဆုတ်ပံကံသောဇံပြစ္ဆုတ်ပံကံဆက်ချင်းဖြစ်ဆက်ချင်းအခုမကြားဘူးလားကြားပါဘူးဆက်ချင်းဖြစ်ဆက်ချင်းမပြောက်ဘူးလားပြောက်ပါဘူးအဲ့ဒါခရီးဆိုင်ပါသိကြခရီးဆိုင်လောဘတိတ်ဒီအဝိဇ္ဇာမရှိရင်လောဘတိတ်ရှိမရှိဘူးအာတောတရားကုန်တယ်စိတ်ထဲမှာနာမည်တွေပေါ်မလာဘူးစိတ်မေလာမျက်စိကြီးမှိတ်ပါတဏ္ဍာနဲ့ပေါ်မလာဘူးနာမည်ပေါ်မလာအဲ့ဒါဝိဇ္ဇာမရှိဘူးနာမည်တဏ္ဍာနာပေါ်လိုက်ပါနာမည်တဏ္ဍာနာပေါ်လိုက်ပါသူဟာအဝိဇ္ဇာရှိသတည်းသူဟာအဝိဇ္ဇာရှိသတည်းနာမည်တဏ္ဍာမပေါ်ပါနာမည်တဏ္ဍာမပေါ်ပါသူဟာအဝိဇ္ဇာမရှိသတည်းသူဟာအဝိဇ္ဇာမရှိသတည်းနာမည်တဏ္ဍာဆိုဒီမှာနာမည်တဏ္ဍာဆိုဒီမှာဥပါကဝိက္ခဖြစ်သတည်းဥပါကဝိက္ခဖြစ်သတည်းဥပါကဝိဆိုဒီမှာဥပါကဝိဆိုဒီမှာကမ္မဝိက္ခဖြစ်သတည်းကမ္မဝိက္ခဖြစ်သတည်းကမ္မဝိဆိုဒီမှာကမ္မဝိဆိုဒီမှာအဝိဇ္ဇာကဖြစ်သတည်းအဝိဇ္ဇာက
ဖြစ်သည်အဝိဇ္ဇာဖြစ်ရင်ဟိုကိလေသာတို့ဥပါဒံတွေကဖြစ်ရောဘောမေတ္တာဒိဋ္ဌိလည်းဖြစ်ပေါ်အဲ့ပါဠိကိုသိချာခွင့်ဆိုင်ရမှာဉာဏ်နဲ့တော်တော်ကောင်းအောင်မနော်အကြံဉာဏ်နဲ့ကဲ့တော်ကြအောင်ပါ